ဟိုဒီဘွဲကဟိုပါဗောနော်ရခိုင်ဒေသအတွက်အဟိုရခိုင်ဒေသဖုံးမွေတဲ့ဟိုတပတ်လန်းကနေဟိုရမုံွေရှာပွေးတဲ့ရမုံမွေရှာပေးတဲ့ဘွဲလေးဆိုတော့ကျွန်တော်တို့လည်းဒီဟိုဒီဘွဲလေးမှာရခိုင်တိုင်းသားတယောက်အနေနဲ့ပါဝင်ပြီးတော့ကိုကြီးပေးပြစ်တာပါဗျာဟုတ်ကျွန်တော်တို့ကဖျော်ပေးဗောနော်ဟိုတရှင်းဆိုမှာဗောဟိုရခိုင်ဘွဲတော်တော်များများတော့ဒီဘွဲမှာမဟုတ်ပါဘူးကြံတဲ့ဟိုကိုတက်နိုင်တဲ့လေးတော့ဟိုလုတ်လုတ်ဖြစ်တယ်ပေါ့နော်နောက်ပြီးတော့ဒီနင်းစီနဲ့ဆိုတာကလည်းကျွန်တော်နဲ့ကဟိုးအရင်နင်းစီစကတဲ့ကလည်းအဲ့လိုအတူတူသွားအတူတူလာညီကိုတွေပဲဆိုတော့အဲ့လိုအရင်ကတည်းကလည်းသူနဲ့ပေါင်းပြီးတော့ကူညီပေးပြပါတယ်ဒီဘွားကကျတော့ထူးထူးခြားခြားလေးတစ်ခုပေါ့နော်ဟိုဒီအငိမ့်ကတော့တိတ်တိတ်သိပြီးသားပါနင်းစီမှာဘယ်သူတွေပါလဲဆိုတော့ဒါပေမဲ့ဒီဘွားမှာကျတော့အရင်ကလည်းကျွန်တော်နင်းစီဘွားတွေဖြောပြခဲ့ဘူးတယ်ဒီဘွားမှာကျတော့ဟိုရခိုင်အစိုးတော်ဒီပေါ့နော်အတီးသက်သန့်လေးဆိုတော့ဒီဘွားကတော့အဲ့အားလေးနဲ့ထူးခြားတယ်ဆိုတော့အဲ့ဒီအတွက်ဟိုဘယ်လိုပြောမလဲဟိုခုလိုဖြောပြရတာဒီတက်နိုင်တဲ့လောက်ပေါ့နော်ပေါင်းပြီးတော့ကူညီရတာပျော်လဲပျော်တယ်ပြီးတော့ဟိုကြည်လဲကြည်နူးပါတယ်ဟုတ်ကျွန်တော်ရခိုင်တိုင်းသားလည်းတယောက်ဖြစ်တယ်ပြီးတော့ဟိုဒီဘယ်လိုပြောလဲမြန်မာနိုင်ငံထဲမှာနေတဲ့တိုင်းသားတွေကတိုင်းသားတယောက်လည်းဖြစ်တဲ့အတွက်ကျွန်တော်တို့ရခိုင်ပြည်နယ်ပေါ့လေအဲ့ဒါကအဲ့လိုပဲလဲကြလိုက်ပြန်ထားလိုက်တယ်နေ့တွေလည်းအများကြီးရှိခဲ့ပြီဆိုတော့လဲကြလိုက်ပြန်ထားကြပါလို့နောက်ပြီးတော့ဟိုကိုတက်နိုင်သလောက်ပေါ့နော်ကိုတက်နိုင်သလောက်အားလေးနဲ့ကိုမိသားစုပဲဖြစ်ဖြစ်ကိုပတ်ဝန်းကျင်ပဲဖြစ်ဖြစ်ကိုတိုင်းသားဖြစ်ကိုနိုင်ငံပဲဖြစ်ဖြစ်တက်နိုင်သလောက်လေးပံ့ပိုးပြီးတော့ဒီကုညီကြပါဗောနော်အဲ့လိုလေးပြောခြင်းပါလေပြီးတော့ကျွန်တော်တို့ဟိုစိတ်ဆင်းရဲစရာတွေစိတ်ညစ်မှုတွေကင်းဝေးကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ဟုတ်ကိုလင်းမှာကျွန်တော် Spider Music Band Manager ပါအခုတို့ DY နဲ့ DY Guitar မှုဗောနော်ကိုစိုးမိုးကိုစိုးမိုးကနေတဆင်းအခုတို့ဒီ DY နဲ့အခုတို့ Band လေးကိုဒီပွဲမှာပါဝင်ပြစ်ဖို့ဗောနော်အဲဖြစ်လာတော့အားနဲ့ပါဝင်ပြစ်ခဲ့တာဗောနော်ခန်းစားချက်ကတော့ဂုံယူတာပေါ့နော်အခုတို့ဒါနင်းစီနယ်နမိတ်ဆိုပြီးတော့ဒါဒါရိုက်တာကိုမျိုးမင်းတို့ဒီမင်းသားတွေအခုတို့လည်းအားပေးတဲ့အဖွဲ့ဖြစ်တယ်အခုတို့ဘန်အနေနဲ့လည်းဝင်ရောက်တီးခတ်ခွင့်ရတဲ့အတွက်ဝမ်းသာတယ်ဂုံယူပါတယ်ဒီပွဲရောရခိုင်ဒေသတင်တော့မဟုတ်ပါဘူးအခုတို့နိုင်ငံရဲ့နယ်နမိတ်အားလုံးမှာဒီအခုကတော့ရခိုင်တိုင်းသားတွေအတွက်ပေါ့နော်များစွာများစွာရှိပါတယ်ကချင်တွေရောချင်းတွေရောအဲအားလုံးအတွက်ကိုဒီလိုပြိပကတွေမဖြစ်ပါစေနဲ့ပဲဆူတောင်းပါတယ်ကိုကတော့ငြိမ်းငြိမ်းလိုလားပါတယ်ငြိမ်းချူလားကျွန်တော်ပြိတ္တကြီးအတွက်စိတ်ခေါ်ပြပါတော့အခုပွဲလေးကထူးကြပါတယ်ရမုံငယ်ပွဲလေးဖြစ်ပါတယ်အခုတို့ဒီပွဲကလည်းအားလုံးလည်းတည်ထားပြီးဖြစ်မှာပါမီဒီယာတွေလည်းကြော်ညာနေတော့လေဒီပွဲလေးကိုလာရောက်ဖို့လာကြည့်ရင်နဲ့ကုသိုလ်ပါဝင်ဖို့အားလုံးဖိတ်ခေါ်ပါတယ်အဖွဲ့မှာဟိုပါဝင်ပြီးတော့လုပ်နေတဲ့ဒီဦးမျိုးမင်းနောက်ဗဒမြကေခိုင်ပေါ့နော်အတိကတော့ဒီအမဗဒမြကေခိုင်နေပြီးတော့ခေါ်တာပေါ့အဲအဲ့လိုနဲ့ဒီရခိုင်ပွဲလေးဆိုတော့ကျွန်တော်တို့လည်းအများအားရခိုင်ပွဲဆိုရင်စုံနေကြဆိုတော့အဲ့လိုနဲ့ဝင်ပါဖြစ်တာပေါ့အဲကျွန်တော်တို့ကတော့လေလူပညာနဲ့တတ်နိုင်တဲ့လောက်ကိုလူမျိုးကိုတိုင်းပြည်အတွက်ပေါ့လေကိုနိုင်တဲ့လောက်ဖြည့်ပေးတာပေါ့နော်အခုလိုမျိုးရခိုင်ပြည်ဒီနေဆက်ခြံစည်းရိုးအတွက်လဲအခုလိုကျွန်တော်တို့ကိုတက်နိုင်တဲ့အဋ္ဌပညာနဲ့ပေါ့နော်အဲ့လိုဝင်ပါပေးရတဲ့အတွက်ကျွန်တော်တို့ကကိုလူမျိုးတွေအတွက်အများကြီးဂုဏ်ယူတယ်ကိုလူမျိုးတွေလည်းဟိုဒီထက်ပိုပြီးတော့လုံလုံခြုံခြုံနဲ့ရှိစေချင်တယ်ပေါ့နော်အားလုံးပဲငြိမ်းချမ်းစေချင်တယ်လို့ကျွန်တော်တော့ညီမခံဖြစ်ပါတယ်ဟိုဒီနေ့သချင်းတိုက်တဲ့အစီအစဉ်ကတော့ကျွန်တော်နင်းစီနေနမိတ်ဘွဲအတွက်ပါ1920နေ့ရက်ကျင်းပါပါမယ်ဒီဘွဲကတော့ကျွန်တော်တို့ဒီရခိုင်ဒေသရဲ့เนาะဟိုဒီရမုံမေပေါ့အဲလွယ်တဲ့နေရာလေးတွေမှာလဲလှူဒန်းသွားမှာဖြစ်ပါတယ်ဟုတ်ဒီဘွဲမှာတော့ကျွန်တော်တချင်းကတော့အဲနှစ်ပုတ်လောက်ပေါ့เนาะပထမနေ့နှစ်ပုတ်ဒုတိယနှစ်ပုတ်ဟုတ်နေဖို့လောက်ပါပဲအဓိကကတော့ရခိုင်ဒေသအတွက်ဒီရခိုင်ပြည်နယ်မှာတခါရောက်နေတဲ့ဒီရခိုင်တိုင်းရင်းသားတွေပေါ့เนาะအဲ့ဒီအတွက်အဓိကကြီးပဲပြီးတော့လုပ်တဲ့ပွဲဖြစ်ပါတယ်။တခြားဒေသတွေကိုလည်းဒီကချင်တို့ဘာလို့လဲလူတန်းသွားမှလို့သိရပါတယ်ခင်ဗျာ။ဟုတ်။ကိုမင်းသွေးကနေတဆင့်ပေါ့ကျွန်တော်တို့ဆက်သွယ်ပါတယ်ဒီ
နှင်းစီနည်းနမိတ်ပေါ့နော်ဒီပွဲလေးမှာဒီရခိုင်မှာလည်းခြံစည်းဥက္ကာမကိစ္စဆိုတာပါဝင်ဖြစ်တာပါပြောပါတယ်ရခိုင်ဘယ်နေရာရမှာမဟုတ်ပါဘူးခြံစည်းဥပဲဖြစ်ဖြစ်တခြားလိုအပ်တဲ့နေရာတွေဘယ်နေရာပဲကူညီရပါတခြားပြည်နယ်တွေမှာလည်းဒီမြန်မာနိုင်ငံကိုလူမျိုးကိုဒီကိုတွေပဲဆိုတော့ကျွန်တော်တို့ဘယ်နေရာမှာဖြစ်ဖြစ်ပါဝင်မှုအသင့်ပါဟုတ်โอเคโอ้ပြောရအောင်ပါပါကျွန်တော်တို့ကုသိုလ်လည်းရမှာပေါ့လေเนาะဒီပွဲလေးอ่ะဟိုအရင်လဲကျွန်တော်တို့လည်းစူးစားပန်းစားဒီမှာတိုက်ကြရတယ်နောက်ဟိုဘက်အငိမ့်ကားမဲ့နှင်းစီဖွဲ့လဲတို့ဒေချာလေးပြင်ဆင်ထားရလို့သိရပါတယ်ဆိုတော့အကြည့်ရတာတန်ပါပါကုသိုလ်လည်းရမှာပါဆိုတော့လာခဲ့ကြပါလို့ဖိတ်ခေါ်ကြပါအဓိကတော့နှင်းစီနယ်နမိတ်ရခိုင်ဒေသအတွက်ကမှာပေါ့လေဆိုတော့နှင်းစီမင်းသားတွေနေနေအငိမ့်အစီအစဉ်အပြင်ကိုတို့ Rose Rider အတွက်တင်ထားတဲ့ဆင်တင်ထားတဲ့မင်းသမီးလေးတွေနဲ့ performance လုပ်မဲ့အစီအစဉ်ပါတယ်။အဲ့ဒီအပြင်တေးသန့်ရှင်တွေအနေနဲ့အမတို့ကအထူးအနေနဲ့ပေါ့နော်ရခိုင်နာမည်ကျော်တေးသန့်ရှင်တွေပါဝင်ပြီးတော့အားဖြည့်ထားပါတယ်ဟုတ်။စိတ်ကူကတော့နှင်းစီဖွဲ့ရဲ့စိတ်ကူပဲပေါ့နော်ဒီရခိုင်ပြည်နယ်အတွက်ကမယ်ဒီရှင်းနှစ်ထဲမှာကမယ်ဆိုပြီးတော့လုံခဲ့တဲ့3လလောက်ထဲကပြောနေတာဆိုတော့နှင်းစီရဲ့အစဉ်အလာရကလို့ရှင်လေသူကအများနဲ့အလှူတန်းအတွက်ပဲရန်ပုံငွေပွဲပဲကတာလေဆိုတော့ဒီမှာအရေးကြီးနေတဲ့အချိန်လေးဖြစ်တယ်ရခိုင်ဒေသအတွက်ဆိုတော့အဲ့ဒါအတွက်ပါမယ်ဟုတ်အကုန်လုံးကကျမတို့တသွေးတသားလည်းရှိပါတယ်ရခိုင်တိုင်းရင်းသားတွေဆိုတာကျမတို့ပြည်တော်စုဒါအချင်းချင်းပါပဲကျမတို့မိသားစုပါပဲဒါကြောင့်ဘယ်တော့မှဟိုရခိုင်ဒေသနဲ့ပတ်သက်လို့ရှိရင်သွေးမအေးကြပါဘူးအများတန်းသတိရနေပါတယ်အခုလည်းအဲ့ဒီအတွက်လူချင်းတန်းချင်းလို့ကကြရဲဆိုတော့အနုပညာရှင်တွေလည်းအများတန်းစိတ်ထဲမှာရှိပါတယ်သတိရနေပါတယ်ဆိုတော့ဟိုအကုန်လုံးကျမတို့တိုင်းပြည်တိုးတက်အောင်အကုန်လုံးအထူးထူစူးစမ်းကြပါစူးစမ်းကြရအောင်လို့ပြောချင်ပါတယ်ဟုတ်